Çizimin kadar güzel olmuş mu? Hayat büyülü bir oyundur. İlk bakış, ilk heyecan, ilk aşk. Sana acil ihtiyacım var. Nerelerdesin? Kime bu hazırlık kız? မွန်နပါလီပေါင်းစည်းထားတဲ့မွန်ညီညွတ်ရေးပါလီအနေနဲ့တက်မတော်ဤပြစ်ခတ်ရက်စဲရေးကိုကြိုဆိုတကယ်လို့မိတိနေရာဒေတာကိုမှချက်လက်မထားပဲအပြစ်ခတ်ရက်စဲရေးထုတ်ပြန်ပြီးတိုက်တွန်းပြောဆိုသွားပါတယ်။ဇူလိုင်လ28ရက်ကမော်လမြိုင်မြို့မြိုင်နာယာရက်ကွက်22လမ်းမှာပြုလုပ်တဲ့မွန်ညီညွတ်ရေးပါတီရုံးချုပ်ဆိုင်းဘုတ်တင်ပွဲမှာပါတီဥက္ကဋ္ဌနိုင်တလန်နုံဤမိတ်ခွန်ကိုဒုတိယဥက္ကဋ္ဌနိုင်ဂျနူမွန်ကဖတ်ကြားရမှာပါဝင်ခဲ့ခြင်းဖြစ်ပါတယ်။နိုင်ငံရေးတက်တနာနိုင်ငံရေးနည်းနဲ့ဆွေးနွေးဤနိုင်အပြေချာခြင်းနဲ့အပြေရှာခြင်းတွေကနိုင်ငံရေးဤဆောင်ရန်တစ်ခုပြီးတော့နိုင်ငံဖြစ်သလိုဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုနိုင်ငံကိုပေါ်ဆောင်နိုင်မဲ့ခင်းကျင်းလည်းဖြစ်ပါလေဒီလိုခင်းကျင်းကိုဖန်ပြီးဖို့ရွေးချယ်ရှိတယ်လို့ယူဆရတဲ့နိုင်ငံတော်အစိုးရရဲ့တမလို့ရဲ့အပြစ်ခံရစရဲ့ထုတ်ပြန်ချက်ကိုမွန်ညွရဲ့ပါတီအနေနဲ့ကျိုးဆိုတဲ့သူမြေပြင်အဂတိအခြေအနေကိုလက်ခံပြီးမိတိမယားဒေတာကိုမှချမ်းသာမထားပဲချမ်းသာမထားပဲအပြစ်ခံရစရဲ့ထုတ်ပြန်ပေးဖို့လဲဒီအခမ်းအနားဖြင့်တစ်ဆက်တည်းဒါပြင်မွန်ညီညွတ်ရေးပါတီအနေနဲ့မွန်လူမျိုးတို့၏မူလကိုယ်ပိုင်ခွင့်ရများပြင်ပြည်နယ်တွင်းမှာရှိတဲ့အခြားသောလူနည်းစုများ၏တိုင်းနာခွင့်ရနဲ့ပြည်နယ်တားများ၏ဒီမိုကရေစီခွင့်ရကိုလည်းလေးစားတိမှန်ပြုတ်သွားမှာဖြစ်တယ်လို့ဒုက္ခနိုင်ဂျနိုမွန်ကဆက်လက်ပြောဆိုခဲ့ပါတယ်။ခိုင်မာစွာယုံကြည်ထားတဲ့ Federal Democracy ပြောင်းစုဟာမိမိရဲ့ကိုယ်ပိုင်ပြဋ္ဌာန်းခွင့်ခွင့်ရကိုသမုဒ္ဒာကာကွယ်တော်မှာဖြစ်တယ်လို့မိမိတို့နဲ့အတူတကွစုပေါင်းနေထိုင်သွားကြမယ်ဒီနယ်အတွင်းရှိအခြားသောလူနည်းစုများရဲ့တိုင်းရင်းသားအခွင့်အရေးနဲ့ဒီနယ်သားများရဲ့ဒီမိုကရေစီအခွင့်အရေးကိုလည်းလေးစားအတိမတ်ပြုသွားမှာဖြစ်ပါလိမ့်ဒါဟာမွန်ကြီးရပါတီကယုံကြည်လက်ခံထားတဲ့နိုင်ငံရေးမူဝါဒပဲဖြစ်ပါလေ။မွန်တေတာလုံဆိုင်ရာဒီမိုကရေစီပါတီနဲ့မွန်မျိုးသားပါတီတို့ပူးပေါင်းပြီးမွန်ညီညွတ်ရေးပါတီဖြစ်တဲ့ပြည်တော်စုရွေးကောက်ပွဲကော်မရှင် UEC ကိုမှတ်ပုံတင်ထားပြီးတော့ဇူလိုင်လ17ရက်ကခွင့်ပြုမိတ်ကြတာချင်းလည်းဖြစ်ပါတယ်။ဒါကြောင့်ပါတီဟောင်းဖြစ်တဲ့မွန်တေတာလုံဆိုင်ရာဒီမိုကရေစီပါတီနဲ့မွန်မျိုးသားပါတီကို2019ခုနှစ်ဇူလိုင်လ17ရက်နေ့မှာစပြီးနိုင်ငံရေးပါတီအဖြစ်မှတ်ပုံတင်တင်ထားခြင်းကိုပယ်ဖျက်ပြီးပါတီကိုလည်းဖျက်သိမ်းခဲ့ကြောင်းပြည်ထောင်စုရွေးကောက်ပွဲကော်မရှင်မှထုတ်ပြန်ကြေညာခဲ့ပါတယ်။တမ်တော်အနေနဲ့လည်းငြိမ်းချမ်းရေးလုပ်ငန်းစဉ်တွေထိရောက်စွာဆောင်ရွက်နိုင်ရေးဥဆိုပြီးတော့တိုင်းငါတိုင်းမှာ2018ခုနှစ်ဒီဇင်ဘာ22ရက်မှာစတင်ပြီးတော့အပြည့်ရက်4လ၊ကျွန်30ရက်ထိပြည့်ရက်2လ၊ဇူလိုင်မှဩဂုတ်လကုန်အထိ2လအပြည့်ရက်ထားတယ်လို့သိရပါတယ်။အပြည့်ရက်မှာမပါဝင်တဲ့ရခိုင်ပြည်နယ်မှာတော့ရခိုင်တပ်အေနဲ့တမ်တော်ကြားမှာတိုက်ပွဲတွေဆက်လက်ဖြစ်ပွားနေစေလို့တည်ရပါတယ်။